အဲ့ကျေးဇူးတင်ပါတယ်မိကွန်မေးပြီးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်ဒါပထမဦးဆုံးဒီတော်လန်ရေးဒီအာနာသိမ့်ပြီးစရရဒါတို့အနေနဲ့အာနာသိမ့်တယ်ဆိုရင်ဒါမတရားအာနာသိမ့်လိုက်တာမတရားအာနာသိမ့်ပြတဲ့နောက်မှာတို့ဆက်ပြီးတော့ကျူးလွန်ရမယ့်ကိစ္စတွေကမတရားသဖြင့်အမှုတွေဆင်ရတော့မယ်မတရားသဖြင့်ဆွဆွဲချက်တွေတင်ရတော့မယ်မတရားသဖြင့်အမှုတွေစီရင်ရတော့မယ်မတရားသဖြင့်ဒီအချင်းချတာတွေဆုံးဖြတ်ချက်တွေချရတော့မယ်ဒီလုပ်ငန်းစဉ်ကိုတို့ဆက်လုပ်သွားတယ်မတရားတဲ့လုပ်ငန်းစဉ်တွေကိုဆက်လုပ်သွားတဲ့နေရာမှာထိတ်ဆုံးကနေရဟတ်ရင်ကိစ္စပါလာတယ်ပေါ့နော်ရဟတ်ရင်ဆိုတာငခုတဲကအမတ်တော်ဆိုင်းစုကြည်ကကျွန်တော်တို့နဲ့စပြီးတော့တွေ့တယ်ကငါတို့မှာကိုပိုင်ရဟတ်ရင်လိုလာပြီဆိုတော့သူကစပြောတယ်အဲ့ဒီအချိန်ခါမှာတည်ရဲရေးကာကွယ်ရေးဝင်ကြီးတွေရာလည်းရှိတယ်ရှိတော့ကာကွယ်ရေးဝင်ကြီးကကျွန်တော်ပြောတယ်ဆရာဘာလို့မှလဲကျွန်တော်တို့မှာရှိတာပဲယူသုံးပါလားဘာဖြစ်လို့ကိုပိုင်ဝယ်ချင်တာလဲလို့မေးတယ်အဲ့တော့အမတ်အခုဝယ်မဲ့ PC ဒီကျွန်တော်ဘာပြောလဲဆိုတော့စင်ခံပစ္စည်းတော့မဖြစ်စေရရဟယင်မှာစပြောတယ်ရတရားမျှတမှုတွေပဲတော့လာတော့မမမနာမလက်ဘူးဆိုတော့ကျွန်တော်ပြောတာစင်ခံပစ္စည်းမဖြစ်စေရဘူးဒီရဟယင်အရေးကြီးတာတဘာဝဘေးတွေကြောက်ရောက်ရင်ဆရာတို့ဒီလိုမျိုးမြေပြင်ကကဲရခက်တဲ့မြေပြင်ကရဟယင်ထဲမှာကဲလို့ရတဲ့ကိစ္စတွေရှိတယ်ရဟယင်မှာကဲစေရေးပစ္စည်းအဆုံတက်စင်မှာကိုရေအောင်သေးကိုလည်းဝင်ကဲနိုင်အောင်ရေအောင်သေးကိုလည်းဒီကင်မရာနဲ့ဓာတ်ပုံရိုက်ပြီးတော့မြင်နိုင်အောင်နော်ဘယ်နေရာဆိုဥမာပြိနေတယ်အဲ့တော့မြေတောင်ပြိုတယ်မြေပြိုတာတွေမုံမဲမှာဖြစ်တယ်မုံပြင်းထဲမှာအဲ့တော့ပြိုလို့ရှိရင်အထဲမှာလူတွေဘလောက်ကြံသေးတယ်ဒါတွေကိုဒီတက်ကလုပ်နိုင်အောင်ဒါတွေကအစအကုန်လုံးအပြည့်အစုံတက်ဆင်ပြီးတော့ကျွန်တော်တို့ဒါကယ်ဆယ်ရေးမှာမဖြစ်မနေလိုအပ်တယ်ဒါကြောင့်မလို့ဇိန်ခံနဲ့ရဟယင်တော့မွယ်ပါနဲ့ရဟယင်ပေါ်မှာဘသူသွားဖို့ဘသူလာဖို့နိုင်ငံတော်အကြီးကဲခရီးထွက်ဖို့ဆိုတော့လုံးဝမထည့်ပါနဲ့ဇိန်ခံပစ္စည်းအဲ့တော့တကယ်တုံးကြတဲ့ပစ္စည်းနဲ့ထည့်ပြီးတော့ဝယ်ပါအဲ့လောက်ထိကျွန်တော်တို့မှာတယ်မှတော့ကျွန်တော်ကကြွန့်ကျင်တယ်မဟုတ်ဘူးကျွန်တော်ကကယ်ဆယ်ရေးမှာတာဝန်ယူထားရတဲ့ဝန်ကြီးဌာနဖြစ်တော့ကျွန်တော်ကကြွန့်ကျင်သူတွေနဲ့ဆွေးနွေးရတယ်ကြွန့်ကျင်နေတဲ့လေကြောင်းဆိုင်ရာကြွန့်ကျင်တဲ့လူတွေရှိတယ်ဒီဆက်သွယ်ရေးပို့ဆောင်ဆက်သွယ်ရေးဝန်ကြီးဆက်သွယ်ရတာရှိတယ်စီးပွားရေးဒါပစ္စည်းပံပေးရမှာလဲဆိုရဲစီးပွားရေးဒါနဲ့ဆက်သွယ်ရဝန်ကြီးရှိတယ်အားလုံးဟာတကယ်ကိုတရားမျှတသွားတယ်အစည်းအဝေးတွေအကြိမ်ကြိမ်ထိုင်ပြီးတော့ဒီလိုမျိုးရဟန်းရင်နဲ့ပတ်သက်လို့ကြွန့်ကျင်တဲ့ကိုဒီပြင်ပပညာရှင်တွေကုမ္ပဏီတွေဒါလုံးဆောင်နိုင်တဲ့သူတွေနဲ့ဆွေးနွေးရတယ်အဲ့လိုမျိုးအကြိမ်ကြိမ်ဆွေးနွေးပြီးတဲ့အခါမှာအာဒါကြရင်တော့ပြင်သစ်ထုတ်ကောင်းတယ်ဣတလီကောင်းတယ်ဘေးကောင်းတယ်စသဖြင့်ဒါဆွေးနွေးချက်တွေရှိတယ်ဈေးနှုန်းတွေကိုလက်ရှာကြတယ်အဲ့လိုနီးနဲ့နောက်ဆုံးကြတော့တနည်းတမျိုးဣတလီပေါ့နော်တစ်ခုကိုဆုံးဖြတ်ချက်တစ်ခုချလိုက်တယ်ချလိုက်ပြီးတော့ရဟန်းရင်ဝယ်ဖို့ဆုံးဖြတ်ချက်ချလိုက်တယ်ပေါ့အဲ့တော့ရဟန်းရင်ဝယ်ဖို့ဆုံးဖြတ်ချက်ချတော့ဒီငွေဒီပြည်သူပတ်စံဖြစ်တယ်ပြည်သူပတ်စံဖြစ်တဲ့အတွက်ကြောင့်ဒါဒီ transparent ဖြစ်ရမယ်ရှင်းရှင်းလင်းလင်းရှိရမယ်ဒါပြည်သူကိုလည်းထောက်ပြန်နိုင်ရမယ်လွတ်တော်ကလည်းသိရစသဖြင့်ကျွန်တော်လုံ့ကမလုပ်ငန်းအစဉ်အဆက်ကိုကျွန်တော်ဆောင်ရွက်လာတယ်ဆောင်ရွက်လာပြီးတော့သဘောအပြည့်စီမံခန့်ခွဲမှုနဲ့ဆိုင်တဲ့ရံပုံငွေရှိတယ်သတ်မှတ်ထားတာရှိတယ်ကျွန်တော်ကသဘောအပြည့်ကြောက်လို့ရှိရင်မလေအောင်မလွင့်အောင်ဒါကိုကျွန်တော်ဆောင်ရွက်တယ်စည်ရင်းစရာတွေနဲ့ဆောင်ရွက်တယ်ဖြည်းဖြည်းရော့ရော့ကိုယ်တိုင်မြေပြင်ကိုရောက်တယ်ရောက်ပြီးရင်ဆောင်ရွက်တဲ့ခါကျတော့ကျွန်တော်ကပုံမှန်တနည်းကိုတကြိမ်သတ်မှတ်ထားတဲ့ငွေထဲမှာအပိုရှန်ထွက်လာတယ်အဲ့ဒီအပိုရှန်ကြီးမိကဲဆုံးဖြစ်သွားသည်မသိဘယောက်သွားသည်မသိဖြစ်စီအောင်စုဆောင်ထားတယ်အဲ့တော့ကျွန်တော်တို့လေးနှစ်တာကာလအတွင်းအဲ့တော့လေးနှစ်ပေါ့လေးနှစ်တာကာလအတွင်းမှာသဘောပင်းနဲ့ပတ်သက်တဲ့ရံပုံငွေကိုအပိုရန်စုဆောင်နိုင်ရနေပြီးတော့ရဟန်းရဲ့တစဉ်အတားလေးဝယ်ယူနိုင်တဲ့ငွေကြီးပမာဏရှိသွားတယ်ဒီငွေရှိသွားတဲ့အခါမှာကျွန်တော်ဒါတကယ်ပြည်သူအတွက်ကိုအကျိုးရှိသွားတကယ်အသုံးချခြင်းပဲဒါအသုံးချတဲ့အတိုင်းပဲဒီတိုင်းပဲဝယ်ယူရဲအဲ့ဒါကိုဒါမလုံးဝဖဲနဲ့ဝယ်တယ်ဘလောက်ကိုကြသွားပြီဘာဘလို့ဖြစ်တယ်စသဖြင့်နောက်တစ်ခုကျတော့ဒီရဟန်းရင်ဆိုတာလွယ်တာပို့ပေါ့ maintenance ဆိုတာရန်ရည်ကြီးတယ်ဒီပစ္စည်းရဲ့နေရာတကာမှာပစ်ထားလိုက်လို့ရတာမဟုတ်ဘူးရဟန်းရင်ချက်ချင်းတက်သွားလို့ရတာမဟုတ်ဘူးပြန်ဆင်းလာပြီးရောလေငွေရဲ့ down တနေရာလေးမှာကိုနားလေးမှာငါတို့အကာလေးတစ်ခုလုပ်ပေးစမ်းပါဆိုပစ်ထည့်ရလို့မရဘူးသူ့ကိုထိန်းသိမ်းရမယ်အဖွဲ့အစည်းရှိရအောင်အဲ့ဒီအဖွဲ့အစည်းဖွဲ့စည်းရတယ်အဲ့မှာစနစ်တကျပဲကြွန့်ကျင်တဲ့လူတွေနဲ့အဖွဲ့အစည်းဖွဲ့စည်းတယ်ဘလို့စနစ်တကျ harmless ဆိုတာလုပ်ခဲ့တကယ်တော့ဘာမှတော့အညာကြီးကြီးအကောင်းထဲပေါ်ရသေးဘူးဝယ်ပြီးရဆင်းရောက်လာပြီရဟန်းရင်ရောက်လာပြီအဲ့ဒီရဟန်းရင်ကိုကျွန်တော်အသုံးပြုဖို့စတဲ့အသုံးပြုဖို့တစ်ခေါက်နှစ်ခေါက်ထည့်ဖို့ပြတော့ကျွန်တော်မထွက်မသုံးရသေးဘူးပေါ့အဲ့ဒီအချိန်ခါမှာပဲအာနာသိမ့်လိုက်တယ်အဲ့ကျွန်တော်တို့လုပ်တဲ့လုပ်ငန်းတွေအကုန်လုံးဟာအစင့်စင့်နမထူပါရတယ်အဲ့တော့ကျွန်တော်တို့ဒီမြေကျွန်တော်ရဲ့ဝန်ကြီးဌာနရုံးမှာလုပ်နေတဲ့ညွန်ချုပ်တွေ
ဒုတိယအတွင်းဒုတိယဝန်ကြီးတွေသူတို့ကနေပြီးတော့စီစစ်ပြီးတော့ဆောင်ရွက်ပြီးတဲ့အခါမှာကျွန်တော်ကလည်းခါပြန်ကြည့်ရတယ်ကျွန်တော်ပြီးလို့ရှိရင်ဒုတိယသမ္မတနှစ်ကနေပြီးတော့ဒါသဘောဘေးနဲ့ပတ်သက်တဲ့ဥက္ကဋ္ဌပြသူကတောင်းလို့ရတယ်သူပြင်အမတ်တော်ဆန်းစစ်ကြီးလက်မှတ်ထိုးရတယ်သူပြီးရတဲ့ကုဝင်းမြေလက်မှတ်ထိုးရတယ်အဲ့ဒီလိုအစင်းစစ်လက်မှတ်ထိုးပြီးမှစတော့လို့ရတယ်ဘယ်တော့လေးဒီလိုမျိုးစနစ်ကြလုပ်ခဲ့တာကိုယ်တော်ကလည်းကိုလုပ်ခဲ့တာထူးမှန်ပါတို့တော့အဲ့မှာပါဝါပတ်သက်တဲ့လူဆိုတည်ကြီးဆိုပြီးတော့ရဟန်းရေတခုအမိပြုတ်ပြီးတော့အမှုတခုစဆွဲလိုက်တာဒါမတရားကြီးရဲ့အမှုဆက်လိုက်တာတရားဘက်ကလုပ်နေတယ်အဲ့ဒီခါမှာအယံကျူးစမ်းတဲ့အဟောရာကအဟောဆက်ကောင်းတဲ့အချက်တွေကတကယ်တမ်းအမှန်တရားကိုသက်သေခံရမဲ့သူတွေကအဲ့မှာဇာတိယုတ်တွေပေါ်လာငကူကကျွန်တော်တို့လက်ထက်မှာဖန်ဆောင်ဖန်ဆောင်တဲ့ဒီမိုကရေစီပြောင်းလဲမှာလိုက်ပါတရားရှိမဲ့စစ်ပြန်ဝင်တန်းကြီးတွေပေါ်စစ်ပြက်ကနေအသွင်ပြောင်းလာတဲ့ဝန်တန်းကြီးတွေပေါ့နာမည်ထုံပြောချင်ပါအောင်ယာနိနဲ့ထုံပြောချင်ပါအောင်အဲ့ဒီဝန်တန်းကြီးတွေကမဟုတ်မတရားထွက်ဆိုသူတို့ခိုင်းလို့ထွက်ဆိုတာလည်းဖြစ်နိုင်တယ်သူတို့ကိုယ်တိုင်စိတ်ပါလက်ပါနဲ့ငါတို့လည်းရောက်ပြန်ရောက်ပြီဆိုရင်ဝန်တရားနဲ့လည်းဖြစ်နိုင်တယ်ကျွန်တော်အမှန်တရားလို့တောင်းသူတို့အမှန်လာလို့ချင်တဲ့လူတွေကဟန်ဆောင်ခဲ့တာနှစ်နဲ့နှစ်လေးနှစ်လေးနှစ်ဟန်ဆောင်ခဲ့ရပြီငါနှစ်ဟန်ဆောင်ခဲ့ရပြီဆိုတော့ကိုဗစ်တစ်နှစ်မှာအရင်ကြီးလုံးမလုပ်တော့လေးနှစ်ခွဲတော့ပေါ့နော်ဟန်ဆောင်ရပြီဆိုတော့ဒါတွေကိုပြန်ပြီးတော့လုပ်သလားကျွန်တော်ဒါမသိဘူးချင်းချင်းပြောရရင်အဲ့ဒီမှာမတရားထွက်ဆိုမှုတွေလုပ်ခဲ့မဟုတ်တာတွေထွက်ဆိုနေပေါ့နော်ဆိုတော့အဲ့ဒါတွေကိုပြန်လဲဘယ်လိုပဲခြေပထုံးစံအတိုင်းမတရားအမှုစင်ထားတာကိုမတရားစစ်တယ်မတရားစီရင်ချက်ချတယ်အဲ့ဒီစီရင်ချက်တွေကိုခံရတယ်ပေါ့နော်အတီးတီးကခံရတယ်ဆိုတော့ကျွန်တော်အနေနဲ့ကျွန်တော်ကကိုလို့ယုံနေတာမဟုတ်ဘူးကျွန်တော်ကတော်လိုင်းတောင်ကိုဒီလိုမှထွက်ပြီးတော့ထမ်းဆောင်ရင်အကောင်လုံးအထဲမှာပဲနေလိုက်ကြလို့ရှိရင်ဘယ်လိုလုပ်မလဲအမှန်တရားကိုသိဖို့ခုမှရိညာရင်းခင်းဆိုရင်ကျွန်တော်တကယ်လုပ်ခဲ့ရတော့ကျွန်တော်တို့ဘယ်တော့ကြည့်ချက်ထားခဲ့တယ်နောက်နှိပ်ခွထားခဲ့တယ်ဒီနေရာနေဟိုဘက်ကိုသွားလို့မရဘူးကျွန်တော်ရခိုင်ရောင်ဒီနေရာပဲဟိုဘက်ကိုသွားလို့မရဘူးတားထားတယ်ပြင်းတွေ့တဲ့လူတွေပဲတွေ့ရတယ်ဒီစကားပဲဒီဟာဒီတိုင်းပဲသတင်းတွေကထုတ်ပြီးသားဖြစ်လို့ဒီသတင်းနဲ့ကြော်ပြီးတော့ပြောခွင့်မရှိဘူးစသဖြင့်အကန့်အသတ်အချုပ်ချယ်ကြီးဂျားထဲမှာဘလိုင်းလုပ်ထားတာပါအဲ့ဒီမှာကျွန်တော်ကလုတ်ခဲ့ရ။ဘာကြောင့်အဲ့တော့ဘာလို့ခံနေလဲလို့ပြောရင်မခံလို့မရဘူး။အဲ့ဒါညင်ညာစီတာ။အမျိုးသားညင်ညာစီတော့အဲ့ဒါစီရတာကျွန်တော်ကစီညာစီသွားမလား။စီလို့ရှိရင်အခုလိုမျိုးတိုးထက်တိုင်းမဖြစ်ပဲတထောင်ချီကြီးကိုပြင်နိုင်မလားဆိုပြီးတော့ဒေါအောင်ဆန်းစုကြည်ကကျွန်တော်တို့ဒီမျိုးဆိုတဲ့တိခါမကျွန်တော်တိမခံရတော့ဘူး။ဒါပေမဲ့တိခါမချိန်ပြောတယ်စီရမတိမခံလို့မရဘူးလို့တိခါမမယုံကြည်လို့မရဘူးလို့ယုံလိုက်ပါအမြဲတမ်းကျွန်တော်သတိပေးတယ်။ तू ကတော့သူ့ရဲ့စေတနာရှင်တွေရဲ့မေတ္တာတရားတွေနဲ့ပြည်သူတွေခုလိုမျိုးမသိအောင်လူငယ်တွေဒုက္ခမရောက်အောင်ညှားစီနေတာ။လက်တော်ထဲမှာသွားပြီးပြင်ဖို့ကြိုးစားတယ်။ဒီတော့ရင်းရင်းညီလာက27ရာစုမှာပြင်ဖို့ကြိုးစားတယ်။တကယ်လည်းချီရောက်ခဲ့တယ်။လက်တော်ထဲမှာလည်းအစ်စ်တစ်ခုရောက်တယ်။27ရာစုပြင်လုံမှာပြည်တော်စုရဲ့သဘောတူတဲ့အစိတ်ပိုင်း1-2-3ဒါရီရပြီ။ဒါရီရပြီလို့နောက်တစ်ချိန် 2021 February 10ရက်နေ့လက်တော်ကြီးစခေါ်လိုက်တာနဲ့ဒါဒီကုန်းတော့စင်တခါတခီးပေါ့သွားရင်ဒီမတရားတဲ့တော့တကယ် extreme advantage စစ်တပ်ကိုပေးထားတဲ့အကောင့်ရှိကြီးပြဲတော့တယ်ဒါကိုစစ်တပ်ကမလိုလားဘူးသူအာဏာလက်မလွတ်ခံနိုင်ဘူးဒါကြောင့်ချက်ချင်းမတရားတဲ့ဒီနေ့အာဏာသိမ်းလိုက်တာပဲဖြစ်တယ်ဆိုရာကကျွန်တော်တို့အဲ့လိုဖြတ်တန်းရပါတယ်လို့ပြောတာဒါဆိုရင်တော့ root cause ကရှင်းသွားပါလိမ့်မယ်ဒီတစ်ခုနဲ့ပဲဘယ်ဟာလို့ဆိုဒီဘာနဲ့ပဲရှင်းပြသွားလို့ရလောက်ပါပြီသဘောလေးပေါက်မယ်လို့ထင်ပါတယ်လို့နော်ကျေးဇူးတင်ပါတယ်ကျွန်တော်ကဒီဆက်ပြောတော်လည်းမဘာလို့ပါလဲဆိုဒီလိုပြောပြနေမှာကိုပဲရှိကျွန်တော်တယောက်ပဲရှိရခင်ကအတူတူလုပ်ခဲ့တယ်ရခင်ကတကယ်ကြုံခဲ့တဲ့သူကကျွန်တော်ပဲရှိကျန်တဲ့သူတွေကပါမလာကြဘူးပေါ့နော်ပါမလာကြအကြောင်းမျိုးပေါ့အပြစ်ပြောတော့ဟုတ်ပေါ့မပါလာကြဘူးအဲ့တော့ကျွန်တော်အထက်မှာသူများလို့ထောင်ထဲမှာတွားနေလို့အေးစင်းနေလို့ရပါတယ်ထောင်ထဲမှာဘယ်တော့ပဲကျွန်တော်နှိပ်စက်ညှင်းပန်းဖြစ်ဘယ်လိုဖြတ်တာဖြတ်တာကျွန်တော်အသက်ကိုတော့သူတတ်လို့မရပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်တတ်လို့အောင်ကျွန်တော်ဘာမှဒီလုတ်ခဲ့တာမဟုတ်ဘူးဒါမှတက်လဲကျွန်တော်တင်ထားမှာမဟုတ်သို့တော့ကျွန်တော်ဒီလိုမလုပ်နိုင်ဘူးကျွန်တော်အခုဒီလိုမျိုးလုပ်နိုင်အောင်ကျွန်တော်ကရွတ်ရအောင်ရောက်အောင်လုပ်ရတာဖြစ်ပါတယ်လို့အခုလိုယုံနေတာပေါ့